အခန့်သုံးဖဲဟာတာမလူတယောက်သားကျွန်တော်တတိယောက်ရှိတယ်နာမည်ရောမပြောတော့ဘူးသူနာမည်ကိုကိုချစ်လို့ပဲခေါ်ကြစို့ကိုချစ်မှာအသက်အဆန်းစီးပွဲလုပ်ငန်းကြံညာတွေအမြတ်ပြည့်ရှိတယ်ဘယ်ချိန်မေးလိုက်မေးလိုက်သူ့မှာလှုပ်ရှားတွေပြည့်စီးပွဲလုပ်ငန်းတွေကိုကြံတွေပေးနေတယ်ဆိုတာကတမျိုးဖို့ဆော်ဝဲထွင်ဖို့ပိုက်ဆံထဲမဲ့သူစောင့်နေတယ်ဆိုတာကတဖုံးဘယ်ခန်းနားမှာတော့ဗစကားတွေပေါ်ပြောက်ရောက်ဦးမယ်ဆိုတာကလည်းပါသေးလောင်စာစီအသက်တမျိုးထုတ်ဖို့သိသန်းချီတဲ့ project ကြီးစတော့မယ်ဆိုတာကလည်းခဏခဏပြောသူကဘယ်တော့ကြည့်ကြည့်စက်တိုက်တော့ပြောနေတာပဲရကုန်မရတာစကားပြောခွက်လေးများပုံမပိတ်လိုက်နဲ့ကဘာကိုဘယ်လိုပြောင်းလဲပေးမယ်ဆိုတာကစတာပဲတော်ရည်ယူစရာကြံညာပေါင်းများစွာကိုအာရပါရရေပတ်မဝင်ပြောတာကိုချစ်ကိုကြည်လိုက်ရင်အမြဲတမ်းတက်တက်ကြွကြွနဲ့ဆယ်ကြီးပေါ့အမြင့်မပြကြံစောင့်နေသူကြီးတကယ်ကကိုရှက်စီမှာပြောတယ်ကြီးပဲတကယ်လို့တာဘာမှမရှိဘူးစီပေါ်ရဲ့ကြံညာထုတ်ဖို့ထိုင်လိုက်တဲ့ဘီယာဆိုင်ဆိုတာမျက်ပုံနေပြီကျွမ်းကျင်စေလေရလေရဆိုပါတော့အေကတောင်းထားတဲ့ပိုက်ဆံတွေနဲ့စားတော့ပြီးအေကလူတွေကိုသူ့စစ်ကူးရဲ့အိမ်မဲတွေနဲ့ချူသားထားတာလဲကြာပြီးတခါတလေတော့ဖိုးလေးပါလေးတကယ်ဆက်ပြီးလုံးဆဖို့ကြံပါလေဘာမှတော့ဆက်ဖြစ်မလာဘူးဒါပေမဲ့ကိုရှိတယောက်တော့ပြောင်းလဲမလာဘူးဒီအတိုက်ပဲဆက်သွားနေတယ်အသက်သုံးဆန္ဒကတဲ့အထိကြတော့သူ့တံကိုသူကြီးစားနဲ့သူ့မျိုးတွေကပါခံလာရရောဆိုဆိုကကိုချစ်တရားဟာသူဒီလိုဖြစ်နေတာကိုကျင်းနားနေတာပဲကိုကိုကိုယုတ်ကြည်ချဲသိပြင်းတာသူကိုဟာတိုက်တဲ့သူတွေကဲရတဲ့သူတွေအားလို့သူ့လောက်မျိုးမျိုးမရှိလို့တိုးလို့ပဲလို့ယူဆတယ်သူစစ်ကူးတွေကိုမထောက်ခံတဲ့သူတွေအရင်ဒီမထုတ်ပြတဲ့သူတွေအားလို့ဟာလဲပုံမှန်ထီလန်းမှန်းကိုလွှတ်ပြတဲ့သူတွေပေါ့လေသူအပူပင်မရှိစားတော့နေထိုင်နေတာကိုလည်းပြည့်တင်သူတွေအားလုံးလည်းသူ့ကိုမနာလို့လို့လိုက်ပြောနေတယ်ဆိုပါတော့ပဲဆန်နည်းနည်းပါးပါးတော့ရှာလိုက်ပါသေးတယ်ဟိုလိုဒီလိုလေးတွေအဆင်ပြေသွားတဲ့အခါမျိုးသူများစစ်ကူးကိုသူ့စစ်ကူးလို့ပြီးရောင်းစားလိုက်တာမျိုးစီပေါ်ရေးထောက်ပေးမယ်ဆိုပြီးမနှူးမနှမ်းတွေကိုလှိမ့်လိုက်တာမျိုးတခါတလေခန်းနှောင်းတွေဘာတွေမိကုန်းတောင်သွားပြောသေးတယ်ကိုချင်းရဲ့ဆုံဆုံပြဿနာကသူ့လှည့်သမျှဟာတွေကိုသူ့ကိုယ်သူယူနေတာအာဩစရာကောင်းလောက်အောင်ကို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 ထင်ကြီးနေတာမြေကဖို့တောင်ခက်သားလေးစားစရာဖြစ်လောက်အောင်ကိုအောက်ချီလောသွားတာဆိုပါတော့တခြား960ဝန်းကျင်ကစပြီးစိတ်ပညာရှင်သားဝိုင်းမှာကိုကိုကိုတန်ဖိုးတာစိတ်ကိုမြင့်တင်တဲ့နီလန်းတွေခက်စားလာတယ်ကိုကိုကိုထင်ကြီးရင်အလုံးမှာပိုဆင်ပြေတယ်ပေါ့သူတေသနာပညာရှင်တွေစိတ်ပညာရှင်တွေထင်တာကလူတွေအားလုံးမိမိကိုယ်ကိုပို့တပ်ဖို့ထားလာရင်လူသားမျိုးနွယ်ပို့တုတ်တက်လာမယ်လို့ထင်ခဲ့တာ။ရာဇဝတ်မှုတွေပို့ရောလာမယ်။ပညာရေးမှာပို့တုတ်တက်လာမယ်။အလို့ကိုင်ပို့ကောင်းလာမယ်။ဒါနဲ့ပဲ1980လောက်ကစပြီးကိုကိုကိုထင်ကြီးဖို့နိလန်းတွေကိုစတင်သင်ကြားလာကြတယ်။ကျောင်းစာအုပ်တွေသင်ခန်းစာတွေထဲတောင်ပါလာတယ်။မှန်ပေးစနေကူပဲကြည့်စာညတ်တက်ကလေးတွေကိုစိတ်တမချအောင်လုပ်ပေးတဲ့စနေသက်တွေထွင်လာတယ်ပုံမှန်လုံးနေကြလူတွေကိုပါနေသေးစုတွေဂျပန်ပြည်ပေးတဲ့စုတွေပေးလာတယ်အစ္စာပေးတာတောင်မှကိုဟာဘာဖြစ်လို့အရန်တော်တယ်လို့ထင်တယ်လဲဆိုတာမျိုးရိတ်ခိုက်တယ်ကိုကိုကိုသဘောကျဆိုးရငါ့ကိုရိတ်ခက်ခိုက်တာမျိုးစိတ်တခွန်အောင်ဟောပြောပွဲတွေမှာလည်းမင်းဟာတခြားလူတွေနဲ့မတူဘူးလူတိုင်းဟာထူချတဲ့သူတွေဖြစ်တယ်။အများနဲ့မတူကွယ်ပြားအောင်မြင်မဲ့လူဟိဆိုပြီးအာဖစ်စကားတွေပြောလာကြတယ်။နောက်မျိုးဆက်တစ်ခုလောက်ကြာကျွန်တော်တို့ခရရလာတော့အဖြေကပေါ်လာပြီ။ကျွန်တော်တို့အားလုံးဟာအများနဲ့မတူထူချတဲ့လူသားတွေမဟုတ်ဘူးပဲ။ကိုဟာကိုအထင်တွေကြီးနေတာနဲ့တင်ဘာမှထူးမလာဘူး။ကိုကိုကိုအထင်ကြီးထူချတယ်လို့ထင်နေတဲ့သူတွေများလာတာနဲ့ဘီဂေးအသက်တွေမာတင်လူသားကဲ့သက်တွေပုံများလာတာမဟုတ်ဘူးကိုချစ်အသက်တွေပဲပုံများလာတာညံကြီးရှင်စောဦးတီထွင်သူကြီးကိုချစ်
ကိုကိုကိုတဖူဖူမှုပြီးလေဘောကပြံကြတော့တဲ့ကိုချစ်လက်မခံတဲ့အမပေတဲ့သူတွေကိုငတုံးတွေလို့ပြောတဲ့ကိုချစ်လူအထင်ကြီးအောင်ဆော့လောက်ဆိုင်ကောင်းတွေမှာလူများဘာကနဲ့အမျက်စားပြတဲ့ကိုချစ်ဖိုက်ဆန်ချိမဲ့အမျိုးတွေတဖြည်းဖြည်းနဲလာတဲ့ကိုချစ်ကိုကိုကိုတဖိုးထားလို့အထင်ကြီးလို့ထူချလိုက်တာဆိုပြီးအမြောင်းလွန်သွားတဲ့ကိုချစ်ကိုဘယ်လောက်ထူချတဲ့ဆိုတာကိုပြောနေရတာနဲ့တကယ်ဘာမှမလို့ဖြစ်တဲ့ကိုချစ်ကိုကိုကိုတန်ဖိုးသိထားတဲ့စိတ်ရဲ့အဓိကပြဿနာကဒီလိုပါတန်ဖိုးထားတယ်ထင်ကြီးတယ်ဆိုတာအကောင်းမြင်စစ်တွေမဟုတ်လားဒါပေမဲ့လူတယောက်ရဲ့တကယ်တန်ဖိုးဟာလူကိုယ်သူဘယ်လောက်မကောင်းမြင်တတ်တယ်လဲဆိုတဲ့ပုံမှန်မူတည်တယ်ကိုအပြည့်နာစာကိုမြင်တတ်တာကပိုအရေးကြီးတယ်ဘေးပပလည်းမှာဘဝတစ်ခုလို့ပျက်စီးနေတာတောင်ကိုချစ်တယောက်သူ့ဘဝရဲ့ကိုစကူဒါသမကိုရခိုင်တို့သောအခြေတွေအလုံးမှာစိတ်ချမ်းသာပျော်ရွှင်ကောင်းတွေမြင်နေတဲ့ဆိုရင်ဒါပျော်ရွှင်မှုအောင်မြင်မှုကိုတိုက်တာတဲ့ပေတံမှန်တော့မဟုတ်တော့ဘူးကိုချင်းလိုလူမျိုးကိုအခွက်ထူးခံလူဒန်စားလို့ခေါ်ပါတယ်ဘာမှမလုပ်ပဲကောင်းတွေပဲလိုချင်နေတာလေအလိုမလိုပဲချမ်းသာခြင်းနဲ့ဘယ်သူ့ကိုမှမကူညီပဲကျေစုတင်ခံခြင်းနဲ့ဘာမှမဆူရှင်လိုက်ရပဲနဲ့တသက်လုံးအနိုင်ပဲယူခြင်းနဲ့ကိုကိုကိုထင်ကြီးတော်လွန်သွားတဲ့ကိုချင်းလိုလူမျိုးတွေဟာတကယ်တမ်းဘာမှမလို့ရသေးရင်တော့ငါကြည်ကျက်ခန္ဓာဓာတ်တွေလိုလက်ပြီးပြီဟဲ့လို့ထင်တတ်လာတယ်စင်ပေါ်တက်သွားရင်ငါပြောသမျှတန်ဖိုးရှိတဲ့စကားတွေပဲဟဲ့ဆိုပြီးဘယ်သူမှမထောက်ခံလဲမျက်စိမိတ်ယူတလာတယ်ဘာမှစိုးစိုးဆာဆာမလို့ရပဲငါဟာစိုးတီထွင်သူကြီးပါလားဆိုပြီးမြင်တလာတယ်ကိုတိုင်ဘာတွေးကြမှမရှိပဲနဲ့သူမျိုးတွေကိုပါပိုက်ဆံယူပြီးကြံကြံတွေပေးချင်လာတယ်ခွေထူးကလူတွေရဲ့ကိုကိုကိုထင်ကြီးစိတ်ကကြောက်ရွံ့ကောင်းတယ်တက်ခါတလေဘေးလူကိုပါကူးဆက်သွားတာကိုသူပေနံသွားနေရင်လဲကိုကိုတိုင်ပါငါလဲတန်ဖိုးကြီးတဲ့လူသားကြီးပါလားဆိုပြီးထင်တက်လာတာကိုချက်ဆိုရင်လဲအကျဲတာမကောင်းတာသူနဲ့စကားပြောရတာတော့ပျော်စရာကောင်းတာသူနဲ့စကားပြောရင်တက်ခါတလေကျွန်တော်ကိုကျွန်တော်ဆရာကြီးလို့တောင်ထင်ထင်လာတယ်လေ။နောက်ပြဿနာတစ်ခုကခွေထူးခတ်ချင်တဲ့စုကတဲ့ကိုကမြေတန်းကိုကိုကိုထင်ကြီးနေဖို့လိုလာပြီးမဟုတ်လား။ခွေထူးခတ်ချင်ပြီဆိုမှတော့ကိုကြောင်းပဲကိုစဉ်းစားတော့တာကိုကိုကြီးကိုမနာမှုဆိုပြီးစုဖို့ဆိုတာလွယ်တာတော့မဟုတ်ဘူး။မြောက်ဖော်ပဲဖော်တွေနဲ့အိတ်သားထဲမှာတသက်လုံးနေလာသလိုဖြစ်နေတဲ့လူမျိုးစုဖို့ဆို။လူတယောက်ဟာဒီလိုစိတ်မျိုးဆွဲသွားပြီဆိုရင်ဘေးကလူတွေဝေဝေးရှံဖို့လိုလာပြီဘယ်လိုပဲအကျိုးကြောင့်နဲ့ရှင်းပြရှင်းပြဒီလူရဲ့စိတ်ထဲမှာဒါငါယူချောတာချမ်းသာတာတော်တာအောင်မြင်တာညက်ကောင်းတာကိုမကျေနပ်လို့မနာလိုလို့မလိုမိုးထလို့နှောက်ယှက်နေတယ်ဆိုပြီးထင်လာပြီကောင်းတာတွေအောင်မြင်မှုတွေဆိုတာငါလိုလိုက်လို့ဖြစ်လာတာမကောင်းတာတွေကြရှုံမှုတွေဆိုတာသူများတွေကြောက်ဆိုပြီးစိတ်ထဲမှာဆွဲသွားပြီဒီလိုလူမျိုးဟာအဆက်မပြတ်အစာကျွေးရတဲ့တတ္တဝါတကောင်လိုပဲသူကိုယ်သူအမျက်ထင်ကြည့်နေဖို့အတွက်နေလို့ကောင်းနေဖို့အတွက်တကယ်မဟုတ်တဲ့မြောက်ပဲ့ချင်းတွေဘဝင်ကိုရက်ခတ်ပေးတာမျိုးတွေအောက်ကနေဝိုင်းမပေးတာမျိုးတွေကိုပုံမှန်လိုအပ်လာပြီဘိမရှိသမျှလူတွေဘာဖြစ်ဖြစ်ဂရုမစိုက်တော့ဘူးအခွင့်ထူးခါချင်းစိတ်ဆိုတာမွေးရစေအသက်တည်းမျိုးပဲပျော်ရှင်မှုအစမဟုတ်ဘူးတကယ်တဖို့ဆိုတာကိုကောင်းတဲ့အရာတွေကိုပဲခံစားတတ်တာမဟုတ်ပါကိုရဲ့မကောင်းတဲ့နတ်ဆိုးတွေကိုပါလက်ခံနားလည်နိုင်ခြင်းဖြစ်တယ်ကိုချစ်လို့လူမျိုးဟာသူ့ရဲ့မကောင်းတဲ့ပြဿနာတွေကိုရင်ဆိုင်ရဲတော့စစ်ကူးရင်အမြင်မှုနောက်ကွယ်မှာပုတ်ကွယ်နေရင်လူမပါတာပဲကိုကိုကိုတကယ်တဖို့ထောက်သူတယောက်ဟာကိုရဲ့ညာပြင်းမှုတွေကိုရေရေစိုက်ကြည့်ကြဖို့လိုတယ်ဟုတ်တယ်ငါတခါတလေပိုက်ဆံသုံးတာစိတ်ကမရှိဘူးဟုတ်တယ်ငါကြွပြောတာတွေနည်းနည်းများနေတယ်ဟုတ်တယ်ငါလူတစ်ဖက်သားကိုသိအကူလုံးတယ်ညာပြင်းမှုတွေကိုပြောင်းလဲအောင်လုပ်ဖို့တာတီလက်ရှိရမယ်ဒါပေမဲ့ခွေထူးကလူတွေကြတော့သူတို့မှာညာပြင်းမှုတွေမရှိဘူးလို့ယူဆထားတဲ့အတွက်တကယ်ထိရောက်တဲ့ပြောင်းလဲမှုမျိုးဘယ်တော့မှမလုပ်နိုင်ဘူးလေတိမ်တွင်ပေါ်မှာနေ
ဖာယာမုန်တွေနောက်လိုက်ရင်လည်းမှန်တရားနဲ့ပုပ်ပိုဝေးကုန်တာဒါပေမဲ့တစ်ချိန်ချင်းတော့ဝေခန္ဓာပြုတ်ကျမှာပဲဖွဲ့ထားသမျှပြဿနာတွေကဝေခန္ဓာပြန်ပေါ်လာမယ်ဘယ်တော့ပြန်ပေါ်လာမလဲဘယ်လောက်ထိနာမလဲဆိုတာပဲစောင့်ကြည့်ရမှာဒုက္ခတွင်ထဲကြချင်းမနဲ့9နာရီဘိုက်အိုအချင်းစာသင်ခန်းထဲမှာကျွန်တော်ထိုင်နေတယ်ဆရာစာသင်နေတာကြားတစ်ချက်မှကြားတစ်ချက်နာရီလက်တံတက်တက်သွားနေတော့ကိုပဲစိုက်ကြည့်နေမိတယ်ချက်သုံးနှင်းရွယ်ကောင်းလေးပြီပြီစာသင်ရတာစိတ်မပေါဘူးပေါ့အခန်းတကောက်ခေါက်တာထွက်လာတယ်တကောက်ခေါက်တာကလက်ထောက်ကျောင်းဦးဆရာမစ္စတာပလိုက်စာသင်ခန်းတကောက်ကိုတာဟပြီအထဲကိုလှမ်းကြည့်တယ် sorry ပါဆရာကြီးစကားလေးပြောချင်လို့ mac ခဏလောက်ပြင်ထွက်ခဲလို့ရမလားမင်းပစ္စည်းတွေပါတခါတည်းယူခဲ့ကျွန်တော်စိတ်ထဲမှာတော့ဘာလဲဟပေါ့ကျောင်းဦးကြီးစီပေါ်တွေ့ရတာတော့မြင်ဖူးတယ်ကျောင်းဦးကြီးယုံကကိုတိုင်လာခေါ်ရတာတော့ရှားတယ်မဟုတ်လားဒါနဲ့ကျွန်တော်ပစ္စည်းတွေယူပြီးထွက်လိုက်သွားတယ်ကျောင်းကိုလင်တာမှာဘယ်သူမှမရှိဘူးရယ်ပစ္စည်းထည့်တဲ့ဗီဒီယိုတွေပဲတန်းစီထားတယ်မက်မင်းပစ္စည်းထားတဲ့ရောကာစီကိုလိုက်ခဲ့ဟုတ်ဆရာကျွန်တော်ကောက်ကောက်မုံမုံပဲပြန်ဖြေပြီးလောကရှိတဲ့ဘက်ကိုဆက်သွားလိုက်တယ်ဂျင်းပေါင်းပြီးပေါ့စမင်ရှိရှိပန်တန်တော့တီရှာနဲ့စတိုက်ကပြည့်လောကရှိရောက်တော့မစ္စတာပိုက်ကလောကတကောက်ဖွက်ပေးပါဆိုပြီးပြောတယ်ကျွန်တော်လည်းဖွက်ပေးလိုက်တယ်မစ္စတာပလိုက်ကျွန်တော်ရှိကဖြောင်းဝင်ပြီးလောကထက်ကကျွန်တော်ကိုအင်းကြီးအာကစားအိတ်ကျော်ဘိုအိတ်တွေအားလုံးကိုယူလိုက်တယ်စာအုပ်နဲ့ခဲတံတချို့ပဲအချန်ထားတယ်လာနောက်ကနေလိုက်ခဲလို့ပြောပြီးကျွန်တော်ရှိကလက်ထွက်သွားတယ်ကျွန်တော်စိတ်ထဲမှာမိမလာတော့စဖြစ်လာပြီယူခါထဲရောက်တော့ကျွန်တော်ကိုအရင်ထိုက်ခဲပြီယူခါတကားကိုပေးလိုက်တယ်ပြင်ကားလူတွေမမြင်ရအောင်လိုက်ကောက်တွေကိုပါဆွဲချတယ်ကျွန်တော်ချွေသေးချွေပေါက်တွေနည်းနည်းကြားလာပြီဒါပုံမှန်ခေါ်ဆူတာလို့တော့မဟုတ်တော့ဘူးမစ္စတာပလိုက်အေးအေးဆေးဆေးထိုက်ပြီးကျွန်တော်ပစ္စည်းတွေကိုထုတ်ကြည့်တယ်။အိတ်ကတွေဖွဲ့ကြည့်ဇက်တွေဖွဲ့အင်ဂျီတွေအကိုခါချ။ကြမ်းပြင်ပေါ်ပစ်ချကျွန်တော်ကိုမကြည့်ပဲမေးတယ်။ငါဘာကိုရှာနေလဲဆိုတာမင်းသိလား။မသိဘူးဆရာလို့ကျွန်တော်ပြန်ဖြေတယ်။မူးယစ်စေးရှာနေတာ။ကျွန်တော်ရေဖတ်တယ်ထိတ်ခဲနဲ့ဖြတ်သွားတယ်။မူးယစ်စေး။ဘာမူးယစ်စေးလဲဆရာ။ကျွန်တော်ကိုစစ်စစ်ကြည့်ပြီးပြန်မေးတယ်မတည်ဘူးလေမင်းမဘာမျိုးစားတွေရှိလဲကျော်ဘောအိတ်ထဲကကျွန်တော်အင်ဂျီအိတ်ကတွေကိုပါနှိုက်ပြီးရှာတယ်ကျွန်တော်မျက်နှာပေါ်မှာခြွေသူခြွေပေါက်တွေဆွေထွက်လာတယ်ခြွေထွက်တဲ့နေရာကလက်ဖွားတွေလက်မောင်းတွေကနေလက်ပင်ထိတက်လာပြီးကောင်းတန်းမှလည်းတွေ့တို့လို့တတိတိဖြစ်နေပြီးကျောင်းကိုငငယ်လေးနဲ့မွေးရစေဝါယူလာဖူးတဲ့သူတိုင်းသိမှာပါထပ်ပြပြီးတနည်းအားမှာပိုးနေချင်တဲ့စိတ်ကထိမရဘူးဆရာဘောင်တွေပြောနေလေကျွန်တော်မသိဘူးကျွန်တော်ပြောင်းပဲညင်လိုက်တယ်ကိုယ်တန်ကိုတော့အမရဘူးဒီထက်ပိုပြီးတင်ညင်တဲ့သာဖြေရမှာဒါလည်းဟိုချင်မဟုတ်မဲဒီထက်ပိုပြီးကြောက်နေသေးသလားလိတ်တဲ့သူဆိုတာတုတ်တဲ့သာထွက်လာတင်ညင်တဲ့သာထွက်လာဘယ်လိုဖြစ်ဖြစ်ကျွန်တော်လင်းနေမှမသိသေးချင်ဘူးစစ်ပူနေတာကိုစစ်ပူနေရင်ပူပူပြီးစစ်ပူလာတာတော့ကတန်တရားလေကြည်သေးတာပေါ့လို့ကျွန်တော်ကိုပြောပြီးသူ့အယုံကကျွန်တော်ကြော်ဖို့အေးစီကိုရောက်သွားတယ်အိမ်ပေါ်များစွာနဲ့ကြော်ဖို့အိမ်ပေါ့ပစ္စည်းပေါ်သောချောင်းထောင်နဲ့အိတ်တိုင်းအိတ်တိုင်းမှာသူ့ပစ္စည်းနဲ့သူပြီးလို့ရဇောဘောပင်တွေစာမန်းထားတဲ့စာရွက်တွေအဖုံးတွေအဲ့နေတဲ့1990ပြည့်နှစ်ခေတ်ပေါ်သချင်းခွေတွေမင်ချောင်းနေတဲ့ဟိုင်လိုက်တာတွေတို့ပဲကြံတော့တဲ့ပြောင်စာအုပ်တွေဖုံးတွေခဲဖြက်အမုတ်တွေလက်တန်းကြောင်သားဘွားရဲ့အမှတ်တရတွေအစုံကျွန်တော်ကြော်ဖို့အေးကိုမှွေနေတာတစ်နှစ်လောက်ကြာမယ်မစ္စတာပလိုက်တယောက်ဘာမှမတွေ့တော့စစ်ပြက်သွားမှုံပဲအေးကိုမောချလိုက်တယ်ပစ္စည်းတွေကျမ်းပေါ်ကိုဝှခနဲ့သူလည်းကျွန်တော်လိုချွတ်ထွက်နေပြီကြောက်လို့တော့မဟုတ်ဘူးစိတ်တူလို့ဒီနေ့တော့ဘာမှမပါလာဘူးပေါ့ဟုတ်လားလို့ပုံမှန်လေးသားနဲ့ထိပ်ပြီးမေးတယ်ဟင်းအင်းကျွန်တော်လည်းပ
不马上穿哦，就装逼皮来的。只能变细腿个，不灵的不来的。我眼睛呢，就不一家的都帮帮嘛，哈拉黑嘞。但买啥的话对了，不了。没啥不来，再变差皮，那样个塞几年的。只能我请了的，看那家的，只能变细腿个，没啥不来，偏偏高偏低的。就是干呢，没干你的收入，把妈妈保护。再变差差的。过年今年一个，别许多毛病带来的，就那些嘛，都得怕长鼻胎的，就那呢，没拿钱上来的，没，没给我拿手可以的苦背没，悠悠哒哒皮吧，悠悠哒哒皮，今年个得手忙活不，你的所以呢，百度嘛给路面熬熟多了没，就那来江瑞瞧了的，你的阿姑买带皮，没的那江我，没也是有了的啦。我前世，但我后辈前世个，就能有车来的。免得我世世几辈，一样平凡的人当呢，就能变皮的。很爱谁啊？就那么，把木叶是么么西部，谁也跑得表里大嘞。刚毕业路，手背的当呢，没啥不来变皮的。别是对右边，变道路右边。江边帮忙家里的，就把一筐个的车寄来的。那时候就说在你呢，就把一包谷切的盘呢，年纪大的，没别的不了。就那个头，第一买手机，面面皮薄，看那个赚钱那边，那边买都切掉个，一个个包谷年米多的。他把来了一个，切掉那包皮，就那个没的，把我没得来吃啊。第天嘛，他把来，一个就来皮，来呢，得得恰恰散的。就能搞点木拉比，啊，看的骷髅来拉比，就能跟那个人搞的，那个金莲娘的，他们没接到么干部，他求到手表了，当然不敢钱的，接么搞的，刚给来手把的，目的拿金木的一批，阿凡三年内老总个，一马大叉的，露出一身腿骨，一个在当马干的，当来那个，三边昂路边哭出来哭的。就那三个钱呢，你要帮别，都没搞过，都没得用，得店里装出。蓝宝要找带毛铺的，八大爷也没当干啥的，就那英格萨塞马西过来，跟我撇家的讲，阿伯阿苗路的，啥时杀过一批店铺的。那三个钱的要呢，都没是个，十里对口皮，隔里对口边洋铺的。脚步也太大了快，路也。得得来六皮，谁瞧来贴在铺的？没啥不拉切掉呢，三米多的一百里。木叶谁在马拉布苏大哥，就那么提前要上表里你的。没啥白搞了，都坐标查的路呗，雷大哥看不落不？哎，你那照片嘛，也刚能看太刚你来呀的，来提点了呢。就那我别比路呗，挺开的。天亮来跑都没跑不？米巴瑞家就那个，伊妈白接触他嘞。等俺姐对你来塞皮皮，将我偷来着，伊家那边皮亚罗没。就那塞边过来，米家伢白的。马里兰马山，米达里家地下水过来，水白的。俺的东阿罗，不怕别的路吧呗。悠悠，俺姐我要哪个，对面老些哪个。皮家嘞，没来说，都有个点好多皮。三月三日的是开比两百多的，一看你三百多匹，昂多少？开向江对对的库嘛，叫俺来的。这种那头怎么改不？但呢，这种路高路高，偏偏偏偏偏了，大大偏偏偏了。但我觉得，就算大家都偏了，都没事事，偏那没个关心不收偏来哟。他都这种表表的啦，这种路爱不好。到到这地都开的苏大哥，弟弟请路吧。等下钱，办完钱，米大叔，快一点阿罗，过来老转，有可能表多的。就那三王表的路，天亮到十点也得苏巴着。那三叔那的苦路，就那嘛，第一天也得靠表铺，哥哥哥，得请你的，快出关路的撇个油菜铺，实在就要开下的。就那那个哎妈，这个表的哪个把来苏着？把别的那妈妈洗掉呗。现在的，
ပြဿနာခက်ခဲတွေမရှိကြအဖေနဲ့မိကဘာမှမဖြစ်ချင်အောင်ဆောင်တဲ့နေရာမှာမိသားမိသမီးကတိမေဆူရှင်တွေပြဿနာတွေကိုရသလိုထိုးသိပြီးဖွဲ့နိုင်တဲ့နေရာမှာပြပေးမရှိဘူးအိတ်တဲ့အိမ်လိုမိလောင်နေရင်တော့ဘာမှမဖြစ်ပါဘူးရသေးဦးသူနည်းနည်းပူလို့ပါဆိုပြီးပြောင်းကြီးမှာအဖေနဲ့မိကွဲကြတော့ဘကန်တစ်ချက်မကွဲတကောက်တစ်ချက်ဆမပိတ်ရန်တစ်ချက်မဖြစ်လိုက်ဘူး အော်ဟေးရန်ပြေးတာမျိုးလည်းမရှိဘူးဘယ်သူကဘယ်လိုဖောပြတယ်ဆိုတော့ဆော့ဆော့ချက်တွေလည်းမရှိဘူးကျွန်တော်နဲ့ကျွန်တော်ကိုအပြစ်မဟုတ်ဘူးဆိုတာတော့ပြောပြတယ်။ကွာရှင်ပြင်းရင်နောက်ပြောင်းရမယ့်နေရာဘယ်သူကဘယ်သူနဲ့လက်နေရမယ်ဆိုတာကိုအစီဝေးထိုင်တယ်တကယ်ပြောတာစီဝေးထိုင်ပြီးဆိုပြခဲ့တာမျက်ရည်တစ်စက်မကျဘူးတန်တဲ့ချဲကျမသွားဘူးအဖေနဲ့အမေနေရောက်ကြမှာစိတ်ပါလဲပါပြော
ာလဲရတယ်ရာသီဥတုနည်းနည်းပူလို့ပေါ့လေအားလုံးကောင်းပါသည်ပေါ့ကျွန်တော်မိဘတွေကလူကောင်းတွေပါဖြစ်ခဲ့တာတွေအတွက်သူတို့ကိုအပြစ်မတင်ပါဘူးချစ်လဲအရန်ချစ်ပါတယ်သူတို့မှလည်းတခြားမိဘတွေလိုပဲပြဿနာကိုယ်စီနဲ့မဟုတ်လားဒီတော့တခြားမိဘတွေလိုပဲပြဿနာတွေကကလေးတွေစီကိုကူးဆက်တာပေါ့လေဒီလိုစိတ်ဓာတ်ရောင်တွေဘဝမှာဖြစ်တဲ့ဆိုရင်ကျွန်တော်တို့အားလုံးခုတ်ကိုရမယ်ခံစားချက်တော်ဖြစ်တာပဲငါမဖြစ်ရှင်းနိုင်တဲ့အခက်အခဲတွေပဲဆိုပြီးအောင်းငယ်ကြတယ်ဒီလိုမလုံးနိုင်ဘူးဆိုတဲ့စိတ်ကြောင့်မူပြီးစိတ်ညစ်စိတ်ဆင်းရဲရတယ်ဒါပေမဲ့ဒါတွေကြောင့်ဖြစ်တဲ့တခြားဘေးတွေဆိုကြိုရှိသေးတယ်မဖြစ်ရှင်းနိုင်တဲ့ပြဿနာတွေနဲ့ကြိုလာပြီးဆိုရင်ကျွန်တော်တို့ရဲ့မသိစိတ်ကငါတို့ကပဲရွေးဖြစ်နေတဲ့ပြဿနာပါလားဆိုပြီးကောက်ချက်ချပက်တာငါဟာဘယ်သူနဲ့မှမတူဘူးငါဘဝကပိုဆိုးတယ်ငါထွက်သီးသချမ်းမှထားတဲ့လောကစီမင်းတွေရှိသက်တယ်လို့တွေးလာရောရှင်းရှင်းပြောရရင်ခွဲထူးခံလူတွေဖြစ်လာတာပေါ့ငငယ်တို့ကအမြင့်တွက်သွားတဲ့စိတ်ဓာတ်ရာကြောင့်ကျွန်တော်ဟာခွဲထူးခံလူတယောက်ဖြစ်မှမသိဖြစ်လာခဲ့တယ်ကိုချစ်တယောက်စီးပွားရေးလောကမှာခွဲထူးခံဖြစ်ကျင်တယ်လို့ကျွန်တော်ကြတော့မကလေးတွေနဲ့ချစ်ကြိုက်တဲ့နေရာမှာခွေထူးခံဖြစ်ချင်တယ်ကျွန်တော်ရဲ့အစိတ်တရားရင်းမင်းကဂယုဆိုင်ခံချစ်ခံချင်တဲ့စိတ်ဒီတော့အမျက်လိုလိုငါဟာချစ်ဖို့ကောင်းတဲ့သူဂယုဆိုင်ချင်စရာကောင်းတဲ့သူဖြစ်ဖို့ပို့ပို့ပြီးလိုပြလာရတော့တာဒါနဲ့ပဲရီစာပေါင်းတော့ချောင်းထောင်နဲ့မိမပွေတဲ့သူတယောက်ဖြစ်လာရောစိတ်ဆွဲသလိုဆွဲသွားတာပေါ့လှူလေမျိုးလေးဒီလိုနဲ့ကျွန်တော်မိမပွေတဲ့တကူကောဆန်နဲ့မရကျက်တဲ့စကားချိုချိုပြောတတ်တဲ့သူတယောက်ဖြစ်လာခဲ့တယ်။ဘောရန်ကိုဟာနာတတ်တတ်တွေတွဲတဲ့ချစ်သူတွေများကြီးရလာတယ်။စိတ်ပြည့်စရာသမီးကြီးစားဇာလန်းတွေနဲ့ဇဇူနှင်းတစ်ခုလောက်ကြာသွားတယ်။ကိုခန္ဓာသားရမှုတခုတည်းတွဲတော့မဟုတ်ဘူး။ကိုကိုသူများတွေကချစ်တာကိုသားရတာ။မိကလေးတွေငါနဲ့အိတ်ချင်တာငါ့ကိုတန်ဖိုးထားလို့ငါဟာတံပိုးရှိတဲ့ကောင်ဆိုပြီးတလွဲမြင်လာတာပြောချင်တာပြောရှုပ်ချင်သလိုရှုပ်ပေါ်သွားရင်တောင်းပါလိုက်ခွေထူးကကောင်တကောင်လိုလိုဖြစ်လာတာအပေါ်ရန်ကြီးလဲရင်တော့ဒီလိုဘွားကြီးကပျော်စရာကြီးပေါ့တကယ်တံပိုးရှိတဲ့မိကလေးတွေလည်းတွေးခဲရပါလေဒါပေမဲ့မြောက်သောအဖြစ်ကျွန်တော်ဘွားကပျောက်ဆန်နေတာများတယ်အလိုမရှိတဲ့အခြေတွေများတယ်တငကြီးကြီးကစူပါပေါ်မှာအိယတာတွေလည်းမနေအမေစီပြန်ပြန်ပြီးအေးရတာတွေလည်းရှိတယ်။အရက်ကလည်းလူတာထဲပူတော့ဖြစ်ခဲ့တယ်။ကိုတကယ်သဘောကျတဲ့မိကလေးမျိုးတွေးတော့လေကျွန်တော်ကိုကျွန်တော်ချစ်တဲ့စိတ်ကပုံများနေတော့အလုံးမဖြစ်ဘူး။တန်ရာတွေများလေလေကျွန်တော်တို့ရဲ့စိတ်ထဲမှာကုကရာမဲ့ဖြစ်လာလေလေပဲ။ဒီလိုဖြစ်လာတော့ဒီပြဿနာတွေကိုအပြေရှာဖို့အတွက်ကိုကိုကိုခွေထုကံလူတွေဖြစ်တမန်လာကြရော။အခွေထုကံဆိုတာဒီလိုနံပါတ်1ငါပဲမှန်တာမင်းတို့ကုံလို့လွယ်နေတာငါကိုတည်တည်ချာချာခွဲခြားဆက်ဆံပေးပါနံပါတ်2ငါပဲမှားတာပါမင်းတို့အကိုမှန်တယ်ငါကိုတည်တည်ချာချာခွဲခြားဆက်ဆံပေးပါပြင်မလို့ပြနေတဲ့ပုံနဲ့ကိုတကယ်လှုပ်ချင်နေတဲ့တကူကောင်းစိတ်ကတခြားစီတခါတလေဆိုနှမျိုးလုံးကိုဘဲဆိုကြီးလဲသုံးနေတဲ့လူမျိုးတွေရှိသေးတယ်အလိုထက်သာနေတဲ့အချိန်နဲ့အလိုထက်သနာစရာကောင်းအောင်နာနေတဲ့အချိန်နှစ်ချိန်ပဲရှိတဲ့သူမျိုးတွေတပန်းမှာ9ရက်လုံး
တတနဲ့ကြားတာပဲရှိတဲ့လူမျိုးတွေကိုချဲလိုလူမျိုးဆိုရင်တော့လူတော်တော်များများကသဘောပေါက်ပါတယ်ဒီကောင်ချီတူကြီးဆိုတာသူကလူတိုင်းမြင်အောင်သူရအခွဲထုကကျက်တွေထိုးပြနေတာကိုဒါပေမဲ့ငါ့ကိုအကုန်လုံးဝိုင်းနေဆက်နေကြပါတယ်ကဲကြပါဦးဆိုတဲ့သူတွေဟာလည်းခွဲထုခံတွေဖြစ်နေတတ်တယ်ဆိုတာကိုတော့တတိမထားမိကြဘူးဘာဖြစ်လို့လဲဆိုတော့ဘဝမှာတစ်ချိန်လုံးငါဟာနေကြခံရတဲ့သူပါဆိုပြီးပြောနေတာလဲတော်တော်ကိုတကူကောဆံမရမယ်မဟုတ်လားတလောကလိုဝိုင်းနေဆက်နေပါတယ်လို့ထင်ဖို့ဆိုတာတော်ရုံတန်ရုံကြိုးစားမှုမျိုးနဲ့တော့မရဘူးရဲ့တကယ်တမ်းကကိုတယောက်တည်းမှရှိတဲ့ပြဿနာဆိုတာမြတ်သောအဖြစ်တကယ်မရှိဘူးကိုမှရှိတဲ့ပြဿနာဟာတခြားလူတွေလည်းကြုံနေရတဲ့ပြဿနာဖြစ်ဖို့များတယ်လူတန်ပေါင်းများစွာကြုံဖို့ပြီးသားကြုံနေတဲ့ကြုံဦးမယ်ပြဿနာတွေကြီးပဲဒီလိုပြောလို့ခင်ဗျားကြုံနေရတဲ့ပြဿနာဟာအရင်မကြည့်ဘူးအရင်မပါဘူးလို့ပြောတာမဟုတ်ဘူးခင်ဗျားကိုသူများတွေအနံမကျဘူးလို့လည်းမဆိုလိုဘူးခင်ဗျားတယောက်တည်းကိုမှထူးခြားပြီးလာဖြစ်နေတာမဟုတ်ဘူးဆိုတာပြောချင်တာပြဿနာတွေကိုဖြေရှင်းဖို့ပထမဆုံးခြေလှမ်းဟာငါတယောက်တည်းကိုပဲရွေးပြီးဖြေရလေချင်းငါဟာတက်ထူးတဲ့လူပါလားငါလောက်ဘယ်သူမှခံစားရမှာမဟုတ်ဘူးလို့ထင်နေတဲ့စိတ်ကိုဖြောက်ပြဖို့ပဲဘာလို့လဲတော့မသိနောက်ပိုင်းလူငယ်တွေဒါကိုမေးမိလာကြတယ်သူတေသနာပညာရှင်တော်တော်များများကလည်းပြောတယ်ဒီခေတ်လူငယ်တွေကတောင်းဆိုမှုတွေပိုပိုများလာတယ်စိတ်ကြက်ခံမှုအားနည်းလာတယ်တဲ့သူတို့ပြောတာမှားတော့မမှားဘူးအခုဆိုကျောင်းစာအုပ်တွေတောင်မှကလေးတွေစဉ်းကျင်မှဆိုလို့အချို့စာအုပ်တွေကိုပြပင်ထားတာတွေတွေ့နေရပြီအကြသိခင်ကပဲအတင်းဆောင်မှာဖားရတယ်ဟယ်လိုဝင်းကိုချင်တစ်ခုကိုဆရာတယောက်ကဒီဝဆိုကဒီလောက်ကြီးမရိုက်ပါဘူးလို့ပြောလို့မိဘတွေကအကိုပိုင်းစန္ဒပြကြတာတွေဖားရတယ်ကျောင်းသားတွေတော်တော်များများမှလည်းရင်တုံးကပုံမှန်ဖြစ်နေကြပြဿနာသေးသေးလေးတွေပုံမှန်တော့စိတ်ဖိစီးမှုတွေပုံများလာတယ်တငယ်ချင်းနဲ့စကားများတာအမှန်မကောင်းတာစားတဲ့ပုံမှန်ကျောင်းသားဘဝကိစ္စတွေမှတောင်းခန္ဓာရည်ကနည်းလာတယ်ထူတော်ထူဆန်းသားဆက်တော်ရဲ့ကောင်းဆိုးဒီခက်ကြီးရောက်လာမှခွေထူးကန်လူတွေပူပူများလာတယ်ကျွန်တော်တို့ရဲ့နတ်ဆိုးတွေပူတော်ကြမ်းလာအောင်ခဲပေါ်နည်းပညာတွေကတခုခုလိုလိုက်တယ်ထင်တယ်ကိုပြောချင်တာပြောလို့ရလာလေလေကိုနဲ့သဘောမတူတဲ့လူတွေကိုရောက်ချင်လာလေလေဖြစ်တဲ့စိတ်ပေါ့ကိုနဲ့စိတ်ထားမတူတဲ့သူတွေကိုပူပြီးမြင်လာရတော့ဒီလိုလူတွေရှိရကောင်းလားဆိုပြီးပုတ်စီဆင်းရဲလာတာလူနေမှုဘဝတွေပုံပြီးကောင်းမွန်လာလေလေဒီထက်ပိုကောင်းဖို့တောင်းဆိုမှုတွေခွဲထုခချင်းစိတ်တွေပုံများလာလေလေအင်တာနက်နဲ့ဆိုရှယ်မီဒီယာရဲ့ကောင်းကျိုးကပြောလို့မဆုံးအောင်များပါတယ်လူသမတ်တခြားလုံးမှာဒီခေတ်ကာလဟာလူဖြစ်လို့ကောင်းဆိုးပဲဆိုတာတော့ငြင်းလို့မရပါဘူးဒါပေမဲ့တိုးတက်မှုတိုင်းမှာဘေးထွက်ဆိုးကျိုးတွေနဲ့လူတွေကိုပညာသင်ပေးဘဝတွေပုံကောင်းအောင်လုပ်ပေးပိုပြီးပြောရဲဆိုခွဲရှိအောင်လုပ်ပေးခြင်းနဲ့ခွဲထုခန့်ချင်စိတ်တွေကိုလည်းပိုပိုကြီးလန့်အောင်အစိတ်ပင်ရည်လောင်ပေးနေသလိုဖြစ်နေသလားလူမတူတဲ့ယောဂလူအများစုဟာနေရာတော်တော်များများမှာပုံမှန်လောက်ပဲတောင်းနိုင်တယ်တခုခုမှာသူမတူအောင်ထူးချုံနေရင်တောင်းတခြားရောင်တွေမှာတော့ပုံမှန်လောက်ပုံမှန်အောက်ပဲဖြစ်ဖို့များတယ်ဒါလူဘဝရဲ့သဘောပါပဲတနေရာမှာထူးချုံဖို့ဆိုတာသေလောက်အောင်ကြိုးစားမှရှိသမျှကိုပိုအောင်ပြီးရင်မှရမယ်မဟုတ်လားကျွန်တော်တို့မှာဇွမ်းအင်အချိန်ခွန်အားလုံးချင်စိတ်ကကသရှိတယ်လေဒီတော့တော်တော်များများကတခုတည်းပို့ပြီးထူးချွန်တယ်ဆိုတာမရှိဘူးရဲ့တခုမှမထူးချွန်တာတွေလည်းတောင်းမိုးရဘူးတေချာနေရချိမဲ့ဆိုရင်လေလူတဲ့လူတဲ့ကသူမတူတဲ့သူတွေဖြစ်လာမယ်ဆိုတာမဖြစ်နိုင်ဘူးလေတိတ်တော်တဲ့စီးပွားရေးလုပ်ငန်းရှင်တော်တော်များများဟာမိသားစုဘဝပါရမူကြတော့အာဏာတကြတယ်ထူးချွန်တဲ့အာကစားသမားတွေထဲမှာလဲကြောက်တူကြီးလို့တုံတုံကြီးတွေအများကြီးနာမည်ကြီးမင်းသမီးမင်းသားတချို့ထဲမှာလဲလူသားမတွေချောင်းငကတလုံးမှမသိတာတွေရှိပြန်ရောကျွန်တော်တို့တတော်များများဟာလာမလူတွေဖြစ်နေတော့ထူးထူးခြားခြားလူတွေကပဲလူကြသူကြမေးရအောင်မှထင်ပေါ်လာတယ်ဒါကတော့ရှင်းပါတယ်
အင်တာနက် Google Facebook YouTube တွေမှာ TV live ပေါ်သောချောင်းထောင်တွေကိုလွယ်လွယ်ကူကူကြည့်လို့ရနေတာသိကောင်းပါလေဒါပေမဲ့ကျွန်တော်တို့ရဲ့အာယုကကာသရှိတယ်ရှင်သမျှကြောင့်ကိုလိုကိုတော့အကောင့်တမထဲနိုင်ဘူးလေဒီတော့ကျွန်တော်တို့တတိထမိတာတွေတော်တော်များများကထူးရင်ထူးမထူးရင်ယူတဲ့အကြောင်းအရာတွေပဲဖြစ်နေတယ်နေ့စဉ်နေ့တိုင်းကျွန်တော်တို့အာယုထဲကိုအထူးခြားဆိုးအကောင်းဆိုးအဆန်ဆိုးရတွေအေတုံဖားမောက်တပိုးပိုးဝင်တယ်ကောင်းတဲ့ကကောင်းဆိုးတွေဆိုးတဲ့ကဆိုးဆုံးတွေသာမာဆိုးလူသားတွေအရာရာဆိုးဟာသားတွေဝမ်းနဲ့စရာကောင်းဆိုးတည်င်းတွေကြောက်စရာကောင်းဆိုးဖြစ်ရဆိုးတွေမယမနာဆက်တိုင်ပဲဒီခေတ်လူမှုပတ်ဝန်းကျင်ဟာလူဘဝရဲ့အထူးခြားဆုံးချက်လက်တွေနဲ့ပဲပြည့်နေနေတယ်။ဘာဖြစ်လို့လဲဆိုတော့ထူးခြားမှုတွေကသာလူတွေကိုဆွဲဆောင်နိုင်တယ်မဟုတ်လား။မီဒီယာဆိုရှယ်လောကဆိုတာလူစိတ်ဝင်စားမှလူတွေစိတ်ဝင်စားကြီးမှဖားမှပြောမှစီးပွားရေးကောင်းမှလေ။ဒါပေမဲ့တကယ်မှန်တရားကဒီလိုမဟုတ်ဘူး။အမှန်တော့လူဘဝရဲ့အခြေတော်တော်များများဟာသားမချင်းတွေနဲ့ပဲပြည်နေတာမထူးခြားသောပြင်းစရာတွေပေါ့ဒီတော့တပတ်စောအစံပြောင်းတွေအောက်မှာပြီးမိနေရင်ကျွန်တော်တို့ဟာစံပြောင်းထူးခြားနေတဲ့အရာတွေကိုပဲပုံမှန်ဘဝလို့ထင်လာတယ်ဒါပေမဲ့တကယ်ဘဝဟာသာမန်ပဲဖြစ်နေတော့ကျွန်တော်တို့ကိုယ့်ကိုယ်ကိုယုံကြည်မှုတွေရောလာတယ်ကိုလုံးနေတာမလို့လောက်ပါလားဒီတော့ဒါကိုဖြစ်စည်းဖို့ခွေထုတ်ကံလူတွေဖြစ်ချင်လာတယ်ခဏတာစံပြမှုတွေကိုဆွလန်းလာတယ်ဒီပြဿနာကိုကြိုက်တတ်တဲ့ဤတခုတည်းနဲ့ပဲဖြေရှင်းလိုက်တယ်သူတကားတည်းထူချောင်းလို့တဲ့နီးထူချာစံပြတော်ကိုပဲရွေပြီးကိုယ်ွယ်အားကိုးတဲ့နီးတချို့ကအမြတ်တစ်ထိပ်ဖြစ်နည်းတွေရှာတယ်တချို့ကကပတ်တချမ်းကငတ်နေတဲ့ကလေးတွေကိုထမင်းသွားကြွေးတယ်တချို့ကကြောက်မှတော်ဆိုးဖြစ်အောင်လုပ်ပြီးရသမျှစုတွေကိုသိဖို့ကြားတယ်တချို့ကအစာသင်ကျောင်းတွေကိုတင်နာနဲ့ဝင်ပေးတယ်။တချို့ရသမျှတွေ့သမျှမိကလေးတွေရဲကြလေးတွေနဲ့အကိုပိုက်အိတ်တယ်။ဒါတွေဟာစောစောကပြောတဲ့အခွဲထူးကယဉ်ကျေးမှုနဲ့ဆက်နွယ်သွားတယ်။ပညာရှင်တွေကဒီပြောင်းလဲတွေနှစ်ထောင်စုနှစ်ဖွားတွေကိုအဓိကပြတင်ကြတယ်။ဒါပေမဲ့တကယ်ဖြစ်နေတာကနှစ်ထောင်စုနှစ်ဖွားတွေဟာလူသမိုင်းမှာဆက်တော်ရေးကောင်းဆုံးချိန်မှာမွေးလာလို့ဖြစ်မှာပါ။ဒီယဉ်ကျေးမှုကအရင်ခက်တွေမှလည်းရှိခဲ့ပါတယ်အခုပို့ပြီးသိတာထင်ရှားလာတာပဲရှိတယ်မတ်စ်မီဒီယာကြောင့်ပို့ဆိုးလာတာနိပညာနဲ့မီဒီယာပွင့်လင်းလာမှုကြောင့်လူတွေရဲ့ကိုယ့်ကိုယ်ကိုမြမချက်တွေကစံနှုန်းတွေလွဲလာတယ်ထူးခြားစံပြမှုတွေကြားမှာသာမန်ဘဝကိုမူတည်လာတယ်ပို့ဆန်းအောင်ပို့ထူးအောင်ပို့ယူအောင်လို့မှပို့ပြီးလူမြင်သူမြင်ဖြစ်လာမယ်ဆိုပြီးထင်လာကြတယ်ကျွန်တော်လူငယ်ဘွားတို့ကလိုပဲခေပေါ်ရင်ကျင်းမှုရဲ့သမာချက်တွေခုတည်ရှိနေတယ်လေခမမိုင်ရောက်ကြတယောက်ဖြစ်ဖို့ပါတီဘွားတွေတက်တော့ကြနိုင်ရမယ်စောကြီးမလူလေးစားတာစတဲ့သမာချက်တွေကိုကိုကိုယုံကြည်မှုရောနေတဲ့ကျွန်တော်တို့ပေါ်ကိုဒီလိုအဓိပ္ပာယ်မရှိတဲ့အမှန်တရားသမာမှုတွေထားပြီးပုံကြလာတယ်တူရတဲ့ပြဿနာတွေကိုရှင်းဖို့အဖြေကိုမတွေးတော့ဘူးsocial media မှာရှာလိုက်ရင်ကိုလိုပြဿနာမျိုးမရှိ။ပါရနေတဲ့သူတွေထောင်ထောက်ချီနေတာကိုနိပညာတုတ်တက်မှုဟာစီးပွားရေးဒုက္ခဟောင်းတွေကိုတော့ဖြည့်ရှင်ပေးပြီးစစ်ပဲဆရာဝေဒနာသက်တွေကိုထပ်ပေးလာတယ်။အင်တာနက်ဟာလူမျိုးမရွေးဘာသာမရွေးစစ်တမ်းမရွေးပုံနိုင်တဲ့အရာဖြစ်လာသလိုစိတ်အငယ်မှုတွေတန်တရားတွေရှက်တရားတွေကိုပါခောက်မဲ့ရယူနိုင်တဲ့နေရာလည်းဖြစ်လာတယ်ဒါပေမဲ့ကျွန်တော်ကျမဟာလူများတွေထက်ဘာမှမထူးတဲ့တာမာလူတစ်ယောက်ပဲဖြစ်မဲ့ဆိုရင်ဘာလို့ရမလဲကျွန်တော်တို့ဒီနေ့ယဉ်ကျေးမှုရဲ့ယူကြည်ချက်ကလူတိုင်းဟာသူမထူးအောင်ထူကြတဲ့အရာတွေကိုလုပ်နိုင်တဲ့သူတွေဖြစ်လာမယ်ဆိုတာပဲမင်းသားမင်းသမီးတွေကလည်းဒီလိုပြောတယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေကလည်းပြောတယ်နိုင်ငံရေးဆရာကြီးတွေကလည်းပြောမယ်လူတိုင်းဟာသူမတူတဲ့သူတွေဖြစ်နေတယ်ကြီးကျယ်ခံသောလူသားများပေါ့ဒီလိုပြောတဲ့စကားကိုစဉ်းစားကြည့်ရင်သူ့ဟောင်းတဲ့သူကိုပြန်ပတ်ပြီးမှားနေပြီမဟုတ်လားလူတိုင်းဟာထူချနေတယ်ဆိုရင်ဘယ်သူမှမထူချနိုင်တော့ဘူးလေ
ဒါကိုတော်တော်များများကသတိမထားမိဘူးကိုဘာဖြစ်နေလဲဘာလုပ်နေတယ်ဆိုတာကိုစဉ်းစားဖို့တဲ့ကြားချင်တဲ့အဆိုးမမှုတွေကိုရသခံနားထောင်နောက်တစ်ခေါက်လောက်ထပ်ပြောပေးဖို့တောင်းဆိုနေမိကြတယ်ဖာမာဆိုတဲ့စကားလုံးဟာကြာရှုံးမှုရဲ့အဓိပ္ပာယ်သက်ဖြစ်လာတယ်သူသူကိုကိုထူမခြားနာဖြစ်ရတာဆုံဆုံဆုံပြီးဖြစ်လာတယ်ဒီတော့ကောင်းဆုံးမဖြစ်ရင်တောင်ဆူဆူဖြစ်ရင်လူသိမှပြုခံရမှာပဲဆိုတဲ့တွေးခေါ်တွေဝင်လာတယ်လူတော်တော်များများဒီနည်းကိုသိကြိုက်ကြတယ်ငါဘဝသာဆုံဆုံသနားစရာကောင်းဆုံးဒုက္ခတဲ့ကြီးလူတဲ့ရဲ့အောက်ကလူပါငါကိုယူဆိုင်ကြပါတမန်စစ်တခုကိုလက်ခံဖို့အရန်ကြောက်လာကြတယ်လက်ခံလိုက်ရင်ငါတို့ဘယ်တော့မှကြီးကျယ်ခန္ဓာမှုတွေကိုရတော့မှာမဟုတ်ဘူးငါဘဝဟာဒိဗံမဲ့ဖြစ်ပြဆိုပြီးခံယူလာကြတယ်။ဒါမျိုးစဉ်းစားတာသိအန်တယ်များပါတယ်။ဘဝဟာထူချာမှုတွေအစတကြဲတွေပြီးနေမှနေဖို့တန်တယ်လို့ထင်ရင်တာမန်ဘဝတွေဟာတာဖို့မရှိဘူးလို့မြင်လာရော။ကိုတွေ့ရော။တာမောကျင်တွေ့ပါအန်တယ်ရှိလာပြီ။တကယ်ထူချာထူချုံတဲ့သူတွေဟာသူတို့ကိုသူတို့ငါဟာလူထုကွာဆိုပြီးထင်နေလို့ထူချုံသွားတာမဟုတ်ဘူး။တကယ်ဖြစ်မှန်ကစကြင်ပဲကြီး။သူတို့ဟာသူတို့ကိုသူတို့အောင်မြတ်တဲ့စစ်ကြောက်အမျက်တိုးတက်ချင်နေတဲ့စစ်ကြောက်သူများတွေထက်ထူးချွန်သွားတာသူတို့စိတ်ထဲမှာငါဟာတာမန်ဘက်ရှိသေးတယ်ဆိုတာကိုကြည်ကြည်နဲ့နဲ့လက်ခံထားကြတာခွေထူးကလူတွေနဲ့ပြောင်းပြန်သူတို့ကိုသူတို့ဘာမှမဟုတ်သေးဘူးဆိုတာကိုလက်ခံတဲ့အတွက်ဒီထက်ကောင်းအောင်လုပ်ဖို့ခွန်အားရှိကြတာလူတိုင်းလူတိုင်းဟာသူမတူအောင်ထူးချွန်တဲ့သူတွေဖြစ်နေတဲ့ဟဲ့ဆိုပြီးကြွေးကြော်နေတာကိုငချင်ကိုကိုချင်နေတာတက်သက်ပဲအရသာရှိတဲ့ဝဲသားသုံးထနဲ့ဟမ်ဘာဂါတလုံးလုံးပဲဆာလိုတော့ကောင်းတယ်ကျမ်းမာရေးတွေ့တော့အလကအရှိတေပိုတက်လာတာပဲရှိမယ်မလို့တဲ့ကယ်လိုရီတွေများနေတာကိုကျမ်းမာရေးတွေ့တော့ချက်ဟာတသက်လော့သေးရွနဲ့တူတဲ့ဘဝရဲ့ပြည့်စုံကောင်းမှုတွေကိုညက်အောင်ဝါပြီးမြှောက်ချနိုင်ဖို့ပဲတကယ်အမှန်တရားတွေကိုလက်ခံဖို့ငါဘာပဲလို့လို့တကယ်တမ်းကဘာနဲ့ချီပြီးကြည့်ရင်ဘာမှမဟုတ်ပါလားငါဘွားရဲ့အခြေတော်တော်များများကတာမန်အရာတွေပြေဖို့ကောင်းတဲ့ပုံမှန်လူတွေနဲ့ပဲပြည်နေပါလားဒါသဘောပဲလေတသက်လို့ဆိုတဲ့တိုက်ပဲတာဟင်းလောက်တော့ရသာရှိမှာမဟုတ်ဘူးဆိုမယ်ဆာချင်းမှဆိုပို့ပြီးဆိုမယ်ဒါပေမဲ့စာချေသွားတဲ့အခါသက်ရှင်ရတာအရင်ထက်ပို့ပြီးဖြလာလာလိမ့်မယ်လမ်းဆန်းလာမယ်အမြဲတမ်းထူးခြားစံပြနေမှရမယ်ဆိုတဲ့ဖီးယားကြီးပကုံးပေါ်ကနေပြောက်သွားလိမ့်မယ်။သူများတွေရွတ်အောင်တစ်ချိန်လုံးသက်သေပြနေရမယ့်ဒုက္ခတွေပေါက်သွားမယ်။ကိုတကယ်လို့ချင်တဲ့အရာကိုလို့ဖို့ပူအာယုဆိုင်နိုင်လာမယ်။လူပြောသူပြောခံရတိုင်းဖြစ်လာတဲ့စိတ်နှောင့်ယှက်တွေကိုကြောက်ခံနိုင်မယ်။ဘဝရဲ့အခြေခံတွေးကြိုလေးတွေကိုပို့ပို့ပြီးတန်ဖိုးထားတတ်လာလိမ့်မယ်။ရိုးရိုးရှင်းရှင်းတငယ်ချင်းတွေနဲ့စကားပြောရတာတခုခုဖန်တီးလိုက်ရတာတယောက်ယောက်ကိုကူညီလိုက်ရတာစောက်ကောင်းကောင်းလေးတက်အိုဖားလဲရတာကိုချစ်တဲ့သူနဲ့ယူသွားစွာရင်မောစကားပြောလိုက်ရတာအဆန်ပြတဲ့တင်းတွေနဲ့ရှင်လိုက်ရင်ပြင်းဖို့တော့ကောင်းတယ်တာမန်ယောက်တွေဖြစ်နေတာကိုဒါပေမဲ့တာမန်ယောက်တွေကသာဘဝရဲ့တကယ်ရိပ်ပါတဲ့အစိတ်ပိုက်တွေပါ